အဲ့ဒီဟာမတော်ကမှာတပ်ပိုက်နေပါရအောင်
ပညာတတ်လုံးလို့ရောအေကုတုဒီကကြောက်ပြီးစိုးရင်ပြီးတော့အာကြီးကြီး
するたわぴゃんちゃうよねみきんぴぺもしりなたわぴゃんもよんちぴろまとまちゃうよんぴろまみきんやちちみたんあぴのとやがりごぱたれかまとやちちみたんごてれとやあきゅうもごめせあぴとやぴろまなあぴちゃぴろまのねらいかんさにやれとてみみりゃんかおもらぴလောက်ခိုးတဲ့အတွက်ကြောင့်လေသူအိမ်မှာနေခိကြရင်အမေကကြွေးဆိုလှုပ်ထွက်လို့ရတယ်။ဒါပေမဲ့မီဒီယမ်ကထိတဲ့ခါမှာမရှိဘူး။ဘုံဘုံအောင်ထိတာကမီဒီယမ်ဖြစ်ပါလား။ဆိုတော့မီဒီယမ်ကမရှိရဲ့အမှ။ဒါပေမဲ့အမေကွန်ကြားထားတဲ့အတိုင်းအမေလုပ်တဲ့အတိုင်းမီဒီယမ်ကလိုက်လုပ်တဲ့မရှိဘူး။မရှိကသူညာတဲ့ကမှုထူချတဲ့ကလေးလေးမဟုတ်ဘူး။အားလုံးပြရပေး။ဒါပေမဲ့သူ၃လအထိကလေးကစကားမပြောတတ်သေးဘူး။ဒါပေမဲ့၃လကြာလို့လည်းမဖြစ်လေ။ကလေးကစကားစားပြောပါတဲ့ခါကျတော့လုံးဝပစာကိုပြေးလို့မရဘူး။လုံးဝကလေးကစကားစားပြောတော့မယ်ညဆိုမုံအောင်တော့လုပ်နေပဲပတ်ထားလိုက်တယ်။ဒါပေမဲ့လည်းစကားမပြောလို့ဟာထိလို့မရတော့။အဲ့ဒီခါကျမှမပဲသူကလည်းအရှုံးပေး။ဘာကြစီတလေ။ဖယားတစ်ခင်ပြေးတဲ့ကျန်တနာဟာသူဖယားခင်ရဲ့ရည်ရွယ်ချက်ရှိတယ်ဆိုတာယုံကြည်တဲ့ဖယားကိုကြောက်ရွံ့တဲ့မောရှိရဲ့မိခင်အသက်တာကိုသူကြည်တဲ့ခါသူ့ဘဝကိုအရှုံးမပေးဘူးသူဘာကိုနားလေသူနားလေတာကဖာရောဘဝကြောက်တယ်ဖာရောဘီနဲ့သူ့ရဲ့ဂျွန်ဘဝကအရန်ခွာချတယ်သူတော်ညာသူနားလေတာကသူအမြင့်နဲ့ဆုံးသောဖယားတွေသူကိုယ်ပဲလက်ဖယားခင်ပါအရာခတ်တင်းကိုဖန်ဆင်းသောဖယားတွေလည်းအရာခတ်တင်းကိုထိန်ချုပ်နိုင်သောဖယားတွေသူယုံကြည်တဲ့အတွက်ကြောင့်သူ့မှာတတ်သိရှိတယ်။သူ့မှာရဲရဲသိရှိတယ်။သာဝပြန်ကိုကြောက်ရွံ့တဲ့အခါမှာသူ့မှာပညာရှိတယ်။ဘာလို့ကြောက်လဲဆိုတော့အာတတ္တကြာခန်းကြီးတိခန်းရဲ့ခင်ထဲမှာသာဝပြန်ကိုကြောက်ရွံ့ခြင်းတဘောလေးကပညာအချို့ချောက်တယ်။ညာပညာလာတဲ့ဆိုတော့သာဝပြန်ကိုကြောက်ရွံ့ခြင်းကလည်းပါတယ်။သာဝပြန်ကိုကြောက်ရွံ့တဲ့မောရှိတဲ့မိခင်ကလည်းသူကပညာတစ်ခေစမှာဆူတောင်းတဲ့အခါမှာသူအကြံပေါက်ဘာအကြံပေါက်သူကသူများလို့ပေါ့နော်ကလေးကိုကြီးထဲမှာမလုံပြပေးနေတယ်။သူကတောင်းကလေးထဲမှာထားပြောမှာဘေးအချိန်မှာရေထဲမှာလုပ်ကလေးဆိုဖာရောရေရဲ့သမီးနော်ရေချုပ်ဖို့သွားတယ်လေနာသွားနေကြနာဘေးအချိန်မှာရေချုပ်တတ်တယ်ဆိုတော့အကုန်လုံးအရင်ဆုံးလေးလာပေါ့နော်။သူကအဲ့လမ်းကြောက်တာထားတယ်။သမီးနဲ့တက်ထားတာဖြစ်။ဘာကြောင့်လဲဆိုရင်သူပါနားလေကျွန်တော်သူတက်တာထဲမှာအသေးစိတ်ကြီးထားပေမဲ့ဒီမောရှိရဲ့မိခင်ပါညံပညာပြည့်စုံတဲ့အခုနောက်ဒီလားရဲ့ပြည့်စုံတဲ့ပညာနဲ့ပြည့်စုံတဲ့မြို့သမီးဖြစ်တာကိုတွေ့ရဘာကြောင့်လဲဆိုသူကကြုံဆိုတော့သူအလုံးလုံးနဲ့နေရာမှာအဲ့နားတော့ဝိုက်မှာဖြစ်မှာပေါ့ဆိုတော့ဒီဖာရောဘီသွားနေရာလမ်းကြောင်းမှာသူကအမေရမဲချင်မှာရေချူတတ်တယ်သူဘယ်နာဖတ်တတ်တယ်ဆိုတာကိုသူဒါပြီးမှဗာတိတိတယ်ဆိုအမျိုးသမီးဖယားခင်ကအခုနကတော့အစားဘုံကပြောထားတယ်လို့တာဝန်ဝတ္တရားပြီးတဲ့ခါမှာအမျိုးသားကိုပြီးတဲ့တာဝန်ဝတ္တရားစိတ်ကကမျိုးအမျိုးသမီးကိုပြီးတဲ့စိတ်ကကမျိုးအမျိုးသားမှာမရှိတဲ့စိတ်ကကမျိုးမှရှိတယ်။ဘာဖြစ်လဲ?လူညက်တော်တဘောတနာကျင်တဲ့တော်တဘောစိတ်တော်တဘောကအမျိုးသားမှာရှိတယ်အမျိုးသမီးမှာလည်းရှိတယ်တူတူများလည်းပဲပြည့်စုံတတ်တဲ့တဘောနဲ့တနာကျင်တဲ့တော်တဘောမှာတမုံထူးခြားဖယားခင်ကအေးသူ့ရဲ့သူရဲ့ရဲ့ချက်ကိုပြပြပြဆုံးဖို့ရတယ်လူသမီးကိုပြထားဖြစ်ကြောင်းကောင်းကောင်းသဘောပေါက်တဲ့မောရှိအမေကလည်းဖာရောဒီကိုကြောက်တယ်နဲ့အမေကိုကြောက်တယ်ပဲသူ့ဘာကိုသဘောပေါက်တယ်ချင်းဖာရောရှိမှာတော့မထားဘူးလို့ဖာရောကချင်းစီစီတော့ပါလေချီလို့ရတယ်လေအမေပေးတဲ့ပေးတတ်တဲ့အာနာရှိတဲ့စီမှာတော့မထားဘူးလို့တော့မထားဘူးလို့ဒါမဲ့သူထားတာပါလေဖာရောဘီရဲ့အာသမီးဟာလေအမျိုးသမီးပဲငါဂျူမဖြစ်တဲ့ဟာလေပါလေအမျိုးသမီးပဲအမျိုးသမီးတိုင်းဟာညာသာတက်တယ်သနာတက်တယ်မိခင်သဘောရှိတယ်ဆိုတာမိခင်ကိုကဲတော့ခင်တတ်တော်သဘောရှိတယ်ဆိုတာလူကောင်းချင်တယ်လူလိုက်တယ်သူကမလွတ်တော့လေပါလေမတတ်နိုင်တော့ဘူးဒါပေမဲ့သူရှုံးပြီလားမပြီးဘူးအဲ့ဒါကြောင့်သူကချင်းနေမှာထည့်ပြီးတော့သူကဖာရောဘီရဲ့တမီးရေချုပ်ဖို့သွားရတာ
သမီးသက်သက်ထားတာဖြစ်ချက်ပြီးတော့မှ gain ပါထားတာအဲ့ဒီ gain တော့ထဲမှာထားတဲ့အခါမှာသူတကယ်ပဲထွက်လာတယ်ထွက်လာတော့မယ်ဆိုတဲ့ချိန်မှာပဲထားတယ်အကြာကြီးမမျိုးဆိုတော့သူ့ရဲ့ပညာမှာဆိုလို့ရှိရင်ထောင်လောက်ပြားကြည့်စကနဲ့လာတဲ့အကြောင်းမျိုးတကယ်ပဲသူ့ရဲ့ယုံကြည်ခြင်းဟာဆိုရင်ခိုင်မာတဲ့ဘာလို့ဘယ်ရည်ရဲ့နော်ဩစာဒီတစ္စည်းဒီတကောဒီအားထားဒီပုံထုံထောင်းနိုင်တယ်နော်ဘာလို့ဒီအတဲ့သမီးကလည်းချာကလေးဒီကိုနာတာတဲ့စိတ်ရှိရှိမှရှိတယ်ဒါပေမဲ့မောရှင်မိခင်ကလည်းစူတောင်းတဲ့အခါမှာသူ့ရဲ့ယုံကြည်ခြင်းရှိတဲ့အခါမှာမာတိုးတဲ့နှလုံးသားတွေကိုလည်းထုံထောင်းနိုင်တယ်ဝါကြွားတဲ့ကိုကြီးရဲ့အရာတွေကိုလည်းထုံထောင်းနိုင်တယ်သူချိမဲ့လို့သူရဲ့ထာဝရဘုရားခင်ကိုကြောက်ရွံ့တဲ့သဘောကလည်းထုတ်ထုတ်လာတာ။အဲ့ဒါပဲခက်နေတာလေ။သူရဲ့ယုံကြည်ခြင်းဖြစ်တယ်။သူ့ကိုပိုင်တဲ့ဖန်ဆင်းတဲ့ဘုရားခင်ကိုယုံကြည်တဲ့ယုံကြည်ခြင်းကလည်းထုတ်ထုတ်လာတယ်။အဲ့ဒါကြောင့်ဂျူမိုးကဖြစ်နေဖြစ်စေ။သူကလည်းအဲဒီမောရှိကိုခြေနားထဲမှာထည့်လိုက်တဲ့အခါမှာဂျုံကလေးကိုဖာရောဘုရားသမီးကလည်းတွေ့တဲ့အခါမှာအာကျမ်းစာထဲမှာပါပြောလေဆိုချင်ပကက်ပုံးကိုဖက်တော့ကမူလျက်နေတော့တငယ်ကုန်ပြီတနာတော့စိတ်ရှိဒီသူငယ်ဒီခေဘေအမှုဖြစ်လိမ့်မည်ဆိုပြီးတော့ခေဘေကလေးဖာနေတယ်ဖာရောဘုရင်ရဲ့အမိန့်ရှိမှသူတပီတော့ကတူတော်ညာလေးလည်းပါရှိတယ်တနာတော့စိတ်ရှိမိခင်ရဲ့တနာရစိတ်နော်ညာတာတတ်တဲ့လူငယ်တဲ့စိတ်တော်တာဘာနဲ့မှလည်းမကြောက်ဖာရောဘုရင်ရဲ့အာဏာကိုလည်းထုတ်ဖို့ကြောင့်လို့ဒီပါရောသမီးကလေဖယားကိုမယုံတာမဟုတ်ဘူးသူကိုပွဲတာနတ်ကိုပွဲတာသူရဲ့မွေရုပ်ကူဒီချင်းရုပ်ကူကိုပွဲတာသူ့တော်ရားလေးပဲဖန်ဆင်းတဲ့ဖယားကိုမသိတော့လေဖန်ဆင်းတဲ့ဖယားကပီးထားတဲ့စိတ်လို့မှာမရှိတဲ့ကြောင့်အဲ့တော့အဲ့ဒီမိခင်ကလေမိမိကဲတော့နော်သူခင်တတ်တဲ့တနာတတ်တဲ့ချင်နာတတ်တဲ့စိတ်ကလေးသားကလေမဘေးဘေးရဲ့ဂျုံရဲ့ကလေးချင်းဟာပုံတော်ရယူစီယာကောင်းတယ်လို့လို့စစ်ကားနဲ့ပြောတယ်အစ်တမ်းသူရဲ့ကလေးပြီးတော့ပါဖြစ်နေတယ်ခါရောဘုရင်အမေတီဟာဒီကိုလွန်ကျူးပြီးတော့ဒီလိုတာဖြစ်အဲ့ဒီမှာသူတို့ဆက်ကြည့်ရအောင်ဘုသူပါလာပြီးတယ်မီရီယံကပါမီရီယံဆိုရင်ကငငယ်လေးပဲရှိသေးတယ်အသက်ရှင်နေတယ်လောက်ပဲရှိအောင်မယ်လို့ပြောကြတယ်တက်ကတော့တီးကြမရှိရှင်နေကိုနေရှိနေတော့ဆိုတော့တော့ပြောတယ်သူအနေတိုင်းသူအမေစုတောင်းတာဘုရားကိုကြောက်နေတာသူတိတဲ့အခါမှာဒီမီဒီယာအသိနေတဲ့ကလေးကသူနဲ့အဆင့်တန်းမတော်မတန်တဲ့เนาะရှင်အဒီရှင်ဘီကိုဘလို့ဆက်ဆံရမလဲဆိုတာလည်းမသိเนาะဘီဘီရဲ့တမီးတော်ကိုဘလို့ဦးထိတ်ထားရမလဲဆိုတာလည်းမသိအဲ့လူကပြောတယ်ဂျူရဲ့တမီးကလည်းဟဲ့တော့ယူယူစကားပြောတယ်သူတို့ကျုံထဲမှာကျွန်တော်တို့လို့เนาะ common people ပေါ့เนาะကျွန်တော်လူလို့ပေါ့လေဟေးငါအဲ့ဒီဟိုဟာကလေးရဲ့ဘယ်လေအမေလို့ခြေသလားကျွန်တော်ကြည့်တဲ့အခါမှာမိငယ်ရဲ့စိတ်သဘောထားထဲမှာပါရှိတယ်သူ့ကိုမြင်တဲ့အခါမှာဖာရောရဲ့အမိမှသူတည်တော်ရနေတယ်မောရှိကိုချစ်တဲ့စိတ်ဖယားကိုတည်တဲ့စိတ်ကနေသူ့ကိုပါပြလိုက်တယ်ဆိုရဲ့ရင်ချင်းစပါပြီကျွန်တော်ချင်းမရှိဘူးကြောက်ရွံ့ခြင်းမရှိတဲ့ကြောင်အမေကမခိုင်းနေနဲ့နော်သူ့ကိုယ်တိုင်ကအသိဉာဏ်တွေတော်ရလည်းပဲသူ့စိတ်ထဲမှာထာဝရဘုရားကြီးကိုကြောက်ရွံ့နေတဲ့ကြောင်ထာဝရဘုရားကိုတိတဲ့ကြောင်ရဲရင်ချင်းကထာဝရဘုရားကြီးစီရပါလားအဲ့ဒါကြောင့်မို့ဖြင့်ဒီနေ့ဒီနေ့ရဲ့အမေကိုလိုချင်လားဟာတခြားဘုရင်ရဲ့တပည့်တော်တခြားနေရာမှာဆိုဖြင့်တည်တည်လို့အမေထားမှာရိုးရိုးစကားနဲ့သူ့ကိုသွားစကားပြောလို့မရဘူးဘုရင်တပည့်တော်ကမြာရိုးရိုးစကားနဲ့ပြီးတော့ပါဖြစ်လေကျုံဖြစ်သေးတယ်အဝတ်စားကလည်းတော့ဘယ်လိုလဲဆွတ်ဆွတ်တက်တက်ကဖြစ်အောင်လေပြီးတော့သူ့ကိုစကားပြောတဲ့ကမြာဆိုရင်ပါလေဘုရင်ကြီးကိုဘယ်လိုဆက်ဆံရလဲမြစ်တာကမော့ချီပြီးမပြောရဘူးကောင်းမော့ပြီးပြောရမှာတော့ဒါပေမဲ့မီဒီယာကအဲ့လိုပြောမယ်မထင်ဘူးအဲ့လိုပြောမယ်မထင်ဘူးဘာလို့ကျုံကလည်းမွေးလာတယ်ကွာအဲ့လိုအချင်းတစ်ခါလေးကိုသိနေလို့ချင်တယ်တော်တော်များလေဘာလို့ပကြီးရဲ့တမိခံအဲ့ဒါအားလုံးကိုသူကကိုလို့တည်နေတတ်တာဘာကြောင့်လဲဆိုရင်အခုနောက်ပြောရင်မိခင်ရဲ့စွတ်တောင်းခြင်းဖြစ်တယ်မိခင်ရဲ့ယုံကြည်ခြင်းဖြစ်တယ်မိခင်အဲ့ဒီကလေးငယ်
ထိစုံဖြစ်တယ်ပြဿနာလို့မမြင်တော့ကျိုးဆိုလဲကျိုးလို့မမြင်တော့အခုနောက်လို့ရိုက်ရိုက်ဆိုင်ဆိုင်တော့အာအနေမထားပဲနဲ့ highness ဆိုပြီးမှဆက်ဆိုင်တယ်အဲ့ဒါလေး तू မမြင်တော့ဘူး तू တည်တာပါလေတနာတော့မယူလာစိတ်ရှိတာအဲ့ဒီအားလို့ကယုံကြည်ချင်းကြောင့်ဖြစ်လာတဲ့အတိအပွင့်ထာဝရဘုရားရှင်ကိုကြောက်ရွံ့တဲ့ဒီအတိအပွင့်တွေဖြစ်တယ်အဲ့လိုကိုကြောက်တယ်အာဒီဒီဘောရှိကနေယောက်များစွာသောဣတိလာလူမျိုးတွေကိုဖျားကြည့်နေတယ်ကိုအဲ့ဒီဒီကနေသူ့ဘဝကနေလွတ်ရောက်စေဖို့ရတယ်ပေါ့နော်ဖျားကြည့်မှာသူစုပြန်လာတဲ့စေတီလာတာကိုတွေ့ရတယ်ဆိုတော့ဒီအမျိုးသမီးတွေကိုဒီလိုအသက်တာကိုကြည့်တဲ့အခါမှာအာဒီဖျားမတိတဲ့ခါတော့ဘုရဲ့ဒီလုံသားမှာဖျားကြည့်တာစေတီလာတော့ပေါ်ရှိပါတယ်ဖျားမတိတဲ့လူတွေဒီကဘာပေါ်မှာမျိုးသမီးတွေယောက်များစွာရှိပါတယ်ဖျားပြီးတဲ့အမျိုးသမီးတွေလည်းယောက်များစွာရှိပါတယ်ဖျားပြီးတဲ့အမျိုးသမီးတွေဟာဒါဝိဖျားချေကိုကြောက်ရွံ့သောအမျိုးသမီးတွေဟာသူတို့ရဲ့အသက်တာမှာအခိုးထိုက်ထားတဲ့ပဒမြားထက်ပူပြီးမှတူလို့မရခိုင်းလို့မရတဲ့နော်ဒီအတိအပွင့်ကိုကျွန်တော်ပြရတယ်။ဘာကြောင့်လဲဆိုတော့ဖျားချေကလည်းသူ့ကိုပြုစုတဲ့အကြောင်းဖြစ်ပါတယ်။ထာဝရဖျားချေကိုကြောက်ရွံ့ခြင်းထာဝရဖျားချေကကျွန်တော်တို့ကိုလည်းမဟုတ်ဘူးအင်ကူအင်သားကိုပြုစုတယ်လို့ပြောပါတယ်။မိသားစုပေါင်းထိခါစားဖို့ဆိုလို့ရှိရင်အမျိုးသမီးတွေထားတာဖြစ်တဲ့ကြောက်ရွံ့နေစီကိုယ့်ရဲ့အိမ်တော်မိသားစုမှာကောင်းချီးမှာဖြစ်ပါကိုယ့်ရဲ့အမျိုးသမီးဆိုတာကကိုယ့်ရဲ့ယောက်ျားအတွက်ဇနီးတဲ့ကောင်းဖြစ်တယ်လို့သင်ရဲ့ချီးမှာတိုင်းပြည်ကိုတိုင်းပြည်ဖြစ်လို့တာသမီးတွေကမိခင်နေရာမှာရှိတခါတလေရှိတယ်လို့တိုင်းတာသမီးတွေအကြံပေးကောင်းနော်ရရှိခဲ့တဲ့ကောင်းနော်သူတို့နဲ့တင်ရဲ့ချီးခဲ့တဲ့ကောင်းမဆာဖို့ကဲ့သို့ချီဘွားချီပြီးအပေါ်မှာတက်စီတဲ့မိခင်တွေလက်ကဲ့သို့ဘောင်မိခင်မနေရရှိပါတယ်။အဲ့ဒါကြောင့်အချင်းချင်းကျွန်တော်အသက်ရှင်နေပြီကျွန်တော်ရဲ့ဘူးအတိုင်းပါပါလေ။မိခင်ဆိုတာကတော့မိမိကဲ့သို့ခင်တော်အရောက်စီတိုင်းမှာမိခင်မှာတန်ဖိုးရှိတော်ဖြစ်ပါလေ။အမေတိုင်းဟာမိခင်ဖြစ်တတ်တယ်။မိခင်တိုင်းဟာလည်းအမေနေရာမှာဖြစ်တတ်တယ်။အမျိုးသမီးရောက်စီတိုင်းမှာမိခင်ဖြစ်ဖို့အတွက်ဖျားခင်လို့ရှိတယ်။ထိုကဲ့သို့မိခင်ဖြစ်တဲ့ကဲပြာကိကိုကြောက်ရွံ့တော့တဘောအားဖြင့်ကိုယ့်အတ္တကိုတက်ရှင်ပါလေကိုတို့ပြာကိကဲလို့ချင်တဲ့ခင်ဆိုတော့ကျွန်တော်ဖြစ်မှာဖြစ်ပါလေစံစာထဲမှာရှင်ဘောလို့ကဒီဘာသာရေးတည်းလေဆိုထိုးဆက်လိုက်ပါဦးတဲ့အဲဒီသူ့ဘွားရဲ့သူ့ရဲ့အမေကိုလည်းသိစက်ပြီးပါသူ့ကိုလည်းသိစက်ငါအမေကိုလည်းသိစက်ပါငါအမေလို့ပြောရှင်ဘောလို့ကိုမွေးတဲ့ပြီးခင်ဖို့ပြင်းနေအမေမဟုတ်ပြင်းနေသူရှင်ဘောလို့ရှိတဲ့အခါမှာပြုစုတဲ့မိခင်ကဲတော့ပြုစုတဲ့ရှင်ပေါ်ကငါအမိနဲ့ပုံစံပေးပါပြောတာဖြစ်တယ်ဆိုတော့ကျွန်တော်ကဒီတခါတည်းကြရင်ဟာအမိမဟုတ်ဘူးဂလိမဟုတ်ဘူးဂလိမရှိတဲ့အတွက်ကြောင့်အမိမဟုတ်သေးဘူးဟောဘူးဒီဂျေရုရှလင်ပြည်မှာတော့မှာရှိတဲ့ပရိုဖက်မအင်နာဆိုရှင်သူယောက်ျားရပြီးပြည်မှာဂလိတယောက်ကမရဘူးဒါပေမဲ့ယောက်ျားဆုံးသွားတယ်အသက်16နှစ်အထိပြည်မှာတော့မှာနေရတယ်ဘာလို့လဲအစာရှိတော့ပြည်မှာလည်းမကွာအစာရှိအဲ့လိုထာဝရဘုရားကိုကြောက်ရွံ့ပြီးတော့မှဆုတောင်းတဲ့အခါမှာအဲ့ဒီဣတိလလူမျိုးကြီးရဲ့ဝိညာဉ်မိခင်ဖြစ်သွားတယ်။ဆိုတော့မိခင်ဆိုတာဇာတိမိခင်ဖြစ်တယ်။ဝိညာဉ်မိခင်ဖြစ်သွားတယ်။ဝိညာဉ်မိခင်ဖြစ်တဲ့အခါမှာသူကဘာအကျိုးကိုခံစားရတယ်လဲဆိုလို့ရှိရင်ခရစ်တော်ဝင်ပြီးမှဂျေရုရှလင်မှာလာပြီးတော့ဂျေရုရှလင်ကိုပြည်တယ်လာတဲ့အခါ